ရန်ကုန်တိုင်းဒေသကြီးမင်္ဂလာတောင်ကြီးမြို့နယ်တခန့်တခန့်အတွင်းမှာမီးလောင်မှုဖြစ်စဉ်ကြောင့်အမျိုးသမီး2ဦးနဲ့ရှင်းနေရွယ်ကလေးငယ်2ဦးသေဆုံးသွားခဲ့တယ်လို့လူမှုကွန်ရက်ကစားရေးအဖွဲ့ရန်ကုန်ကသိရပါဗျ။ဖေဖော်ဝါရီ19ရက်ကမင်္ဂလာတောင်ကြီးမြို့နယ်လွတ်လပ်ရေးရပ်ကွက်68လမ်းမှာနေ့လယ် 7:50 ခန့်ကမီးလောင်မှုဖြစ်သွားခဲ့ပြီးတော့ 12:00 ခန့်မှာမီးထိန်နိုင်ခဲ့ပြီး 12:18 မိနစ်မှာမီးငြိမ်ခဲ့တယ်လို့မြန်မာနိုင်ငံမီးသတ်တပ်ဖွဲ့ကထုတ်ပြန်ထားတာပါ။တေဆုံးသူ3ဦးဟာနေတခဲအတွင်းအသက်ရှူကြခါတေဆုံးခြင်းဖြစ်နိုင်ကြောင်းနဲ့တေဆုံးသူကလေးငယ်ရဲ့ခါမဝါယာကျိုးပတ်နေပြီးတော့လက်မောင်းမှာတန်ဆူးတဲ့ဒဏ်ရာတွေရှိနေတယ်လို့ကုညီကယ်ဆယ်သူတွေကဆိုပါရတယ်။သူတို့ကဒီပေါ့အခေလိပ်တွေကစပြီးတော့လဲတော့ရှိတယ်။အော်ဟုတ်ကဲ့။ဒီမှာသူတို့ကအိမ်မီးကိုအပြင်ကိုထွက်ပြီးလို့မရတော့မီးပုံကြောင်းနဲ့ပြေးလို့ရေချိုးကန်းထဲမှာပိတ်မိပြီးတော့မှအဲ့မှာပဲဆက်ရှူမွန်းချက်ပြီးတော့မီးလောင်ပြီးတော့မှသုံးတာလား။အဆိုပါမိလာမှုဖြစ်စဉ်မှာဒဏ်ရာရရှိသူ2ဦးနဲ့ရှိခဲ့ပြီးတော့အသက်ရှူမွန်းကျက်သူအမျိုးသမီး2ဦးကိုလူမှုကစေးကားပေါ်မှာတင်ကုသမှုပေးခဲ့ရပြီး34နှစ်ရွယ်ကျန်အမျိုးသမီး2ဦးမှာမျက်နှာညာဘက်လက်နဲ့ညာဘက်ပေါင်တို့မှာဒဏ်ရာရရှိခဲ့တဲ့အတွက်ဆေးရုံကိုပို့ဆောင်ပေးခဲ့ရတယ်လို့လူမှုကွန်ကြီးကစေးအဖွဲ့ရန်ကုန်ကသိရပါဗျ။ကျွန်တော်ချမ်းချင်းပါ